ta bầu thế nhưng anh nghe em được cầu nghi xin lấy đi anh hiểu không này nhau mọi người ạ xong rồi là đại gì sa sa ye tan đã có một cái hồi gia ghé xin xin chung đi ye nè mà xí ye đi nhầm rồi ta ăn lấy gì ngã bảy phiên trên ở bảy mươi ပါဣဋ္ဌာပါမြောက်ပင်စားတဲ့ပညာမတက်ရာဓုမတက်အကျင့်ပြတ်ချစားတိုင်းပြည်ကိုဖျက်မယ်အမတ်များဖိုးကဘယင်ယူအဖေကကြက်မပြေလက်ရှိအုပ်ချုပ်တဲ့အရှင်မင်းကြတော့ပြားကိုစေအဲ့လိုအရှင်မင်းတို့ခင်းဆက်ဆက်အုပ်ချုပ်နေတဲ့ဘယင်တွေကြားမှာခါးစားနေတဲ့ကျွန်တော်မျိုးဝင်ကြီးတွေပညာမတက်ရာဓုမရှိတာမစားမဘူးဗျာမစားမဘူးဗျာ ငါပြောမယ်ငါမပြောမပြောမော်တော့မဖြစ်ဘူးမော်တော့ဘော်ဖြစ်ရောမင်းစက်တဲ့ဘာမုံလားချီးရေမုံခါဒီစိတ်ဘာငါမလိုက်မော်တော့ဘော်ဖြစ်ရောမော်တော့ဘော်ဖြစ်ရမန္တလေးကတရုတ်ပိုင်ရှမ်းပြည်ကိုတရုတ်ပေးဖားပဲကတရုတ်နယ်ရန်ကုန်မှာတရုတ်တန်ရောက်တဲ့အရှင်မင်းကြီးတဲ့ထက်မှာပြည်သူပြည်သားများကမြို့ပြင်ရောက်တရုတ်ကြောက်ဝေရေတို့ဂုံစင်းကြော်စောအရှင်မင်းကြီးတဲ့ထက်မှာကျွန်တော်များတို့ဝင်ကြ
နဲနဲ့လေးလက်လက်စရာမလိုပါဘူးခင်ဗျာရှင်ထီးပြားကြီးဖုံးကံကြောင့်တိုင်းပြည်တွင်းမှာဖြစ်ရေကြီးလာကတမျိုးမြေပြိုလာကတဖုံးပြည်တွင်းစစ်ကရှေ့ကြတခိုးလည်းများကပေါများတိုင်းတစ်ပါးကကဲ့ရဲ့ဝင်နန်းတွေကလက်စစစ်ပြည်တော်တွေကကာလာယူပုံသိန်းတော့မှမတီအဖြစ်မရှိတာကလွတ်တော်အရှင်ထီးပြားကြီးဖုံးကံကြောင့်ပြည်သူတွေမောက်ကုန်နေကြပါဗျာမပြောရင်တော့ငါပြောရင်ပြောဘူးပြည်သူတွေကအများကြီးငက်တာမဟုတ်ဘူးဘာလို့လဲနဲနဲ့လေးငက်နေနဲနဲ့လေးငက်ငါတကောင်ဝင်းနေလေးဆိုဖြင်းနေဒီလာကဲဆိုတာရှင်ဘုရင်နဲ့ပညာရှိမူကြီးမိတ်ရာတွေကတိုင်းပြည်အတွက်အတိတ်နမိတ်ရှိတယ်ကြက်တွေရှိတယ်ပြောစမ်းပါကိုယ့်ဘုရင်ကိုမြောက်ပြောစမ်းပါမမဟာအဓိပတိကစားမင်းရလားအမကံဘုရင်ဘယ်မင်းရလားဒီမှာလားဟောအစင်းနဲ့ပတော်ပါမင်းတို့ရလားမင်းတို့ရလားမဟာအဓိပတိကစားမင်းရလားပြီးသွားပြီမင်းရစားဆိုတာမင်းတွေထဲမှာရစားဟလာဒါဒါမပြောပြတာမဟာအဓိပတိဆိုရဆက်မဟာအဓိပတိဆိုရဆက်အိုးဗျညာသာမင်းအိစပတ်အမြင်လမ်းမှာပေါက်တာတစည်းလုံးဟာကားတစ်ဒီပြီမဟာအဓိပတိဆိုရဆင်းမဟာအဓိပတိဆိုရဆင်းအိုးဗျညာသာနေဝင်းအဲ့ဒီမှာဘာလို့အဲ့ဒါဟာမရှိတဲ့ဒိဋ္ဌိထိမအောင်ဗျာမရှိတဲ့ဒိဋ္ဌိထိမအောင်ဗျာနေရာလည်းဘလို့လျှောက်ပြောတာတော့ဘလို့ညာသာနေဝင်းတော့ဝင်းရင်ဘုမောလက်ပေါက်ကြော်ကြီးကိုတရားဝင်းရောမနက်ကျပြန်သွားလို့အဲ့ဒါလည်းပြန်သွားလို့ပေါ့တပည့်ချာချာရှောက်နေတာပါမဟာအဓိပတိရာဇာမဟာအဓိပတိမဟာအဓိပတိရာဇာမဟာအဓိပတိဆိုတာအဓိပ္ပာယ်ကမဟာဆိုတာကြီးမြတ်သောအဓိပတိဆိုတာပြန်ချာရှာရာဇာဆိုတာမင်းတွေထဲမှာပြောလို့ကြီးမြတ်သောမင်းလို့ပြောတော့ဖေရောရှောက်နေတာဘယ်သူတော့ပဲဝင်ပိုးလေးတစ်ချောင်းဝင်ပိုးလေးပါဖေရလာစာဘယ်လောက်ရလာစာကစေတိမရလေဟာနဲလိုက်တာကွာတိုင်းတရာယူစေဝမ်းမြောက်ပါတော့ဝမ်းမြောက်ပါချက်ပါဘေးဟာဝင်ကြီးလေလာလာတော်ပြီတော်ပြီပြည်တွေငက်ကွာပြက်နဲနဲလေးငက်တယ်နဲနဲလေးမဟာဓိပတိရာဇာမဟာဓိပတိမဟာဓိပတိရာဇာမဟာဓိပတိဆိုတာမင်းတွေထဲမှာကြီးပြက်ခဲ့ဆင်းပါဘေးဟာရှစ်ရှစ်ဆက်ပြောလဲဖုံးတပါမျိုးဖုံးတပါမျိုးဆိုတာဟောဟောမင်းတွေကဖုံးကန်ကြီးနဲ့လို့ဖုံးတပါမျိုးလို့ပြောတော့ဘေးဟာချောက်နေတာဘယ်ဝင်တော့ခဲ့ဝင်ပိုးလေးပါခင်ဗျာလာစားဘယ်လောက်ရပထမ10သိန်းနောက်သိန်းတရာတိုးပေးရတယ်ခင်ဗျာငဲနေသေးလားဟောနဲလားမနဲလားဆိုတော့အဲ့သိန်းတရာလက်ထဲမရောက်သေးတော့လေဟိုမတုံးကြည့်ရတယ်တော့မသိပါခင်ဗျာတိုင်း900ကျူးစေဝမ်းရပါတော့ခင်ဗျာဝမ်းပြတော့ကြပါခင်ဗျာဝင်ကြီးနေလာတာတိုးပြီတိုးမြန်ပြီကြီးစေငက်ကွာကြီးစေအများကြီးငက်တာနဲနဲလေးငက်တာနဲနဲလေးငက်တာချစ်ချက်ချစ်ချက်ချက်တည်ရှိတယ်ဟိုလျှောက်တော့လျှောက်ကျင်နေသေးတာဟိုနဲလေလိုအပ်တာရှိလိုအပ်တာရှိတော့ဗျာအာလိုပါမလဲဆိုတော့နိုင်ငံရထူထားတဲ့ကားတွေလေဒီတိုင်းကြီးရထားတာဟိုမိုးတွေရောလိုက်ကြီးလေးဘူးလိုက်အော်တိုင်းကြီးနဲ့ကိုက်ပုံမှာဆိုလို့ရဗောင်းမင်းတို့မိသားစုတည်းရအောင်အဲမိသားစုကအဲကျွန်တော်မျိုးရယ်ကျွန်တော်မျိုးအဖေရယ်အမေရယ်ကျွန်တော်မျိုးမိမရယ်အဲမင်းကြီးနဲ့တော့ရည်လို့မရပါဘူးဗျာညာလိုက်တာအဲ့ဟာကြတော့ဗျအဲ့ရက်ထားတဲ့အလကားပြင်းနေကားနေလူသိယူစေဗျအော်ဝမ်းကြတော့ဗျာဝမ်းကြတော့ဗျာဝင်းကြီးလေးကိုပိုင်ကားစီးရပြီစီးရပြီကြီးလေးဝမ်းပြတော့စီးကြပါ
ဒီလူတွေက wifi ကိုအများကြီးစီးရတာပေါ့နဲနဲ့ကြီးကနဲနဲ့ကြီးကမဟာအဓိပတိကသာမဟာအဓိပတိဖုံးတပါမျိုးတောက်ဖြိုးဝေစင်းအိုးမြစောက်ချုံးမမြင်တဲ့ဘယေလားနိုင်ငံရေးရသွားတယ်ငါ့ဆိုရင်အများကြီးဘယ်တော့စားလဲဝင်မိုးလေးလေဝင်မိုးလေးလေလာစားဘလောက်ရဟမ်ကိုယ်စဲတဲ့ရစဲတဲ့ရနေတော့100နေ300ရဘသူပေးလဲအရှင်မင်းသားပေးရလေမင်းလက်စားတာပါလေဘလားအဲသူပဲပေးပြီးတော့ယောက်ဒီတိုင်းမှမင်းတို့ဒီသားစုကကားတွေဝတ်တောက်စီးတယ်ဟုတ်လေရှင်မင်းသားပေးလာမပေးဘူးကွာဘယ်ရင်ဆိုတော့မြောက်ပြောမှရမှာရွှေဖုံးတော့ပါနေလုံးဖြာသည်အဲ့လူဖြာဝင်းဝင်းမင်းတို့ဤတော့ဗျာလာစားဘလောက်ရမလုံးပြရမလုံးမင်းမလုံးမင်းစဲသိန်းပုံမှန်တိုင်းနေသားမှာအဲနေမနေဘူးရชวยพ้องตะบาณีลงผาติสันนาลาเวไถ่ไถ่ยี้ติอ๋องะဟုတ်တယ်နင်းကိုสันนาลาမေးဒါမင်းကြီးสันนาแก้ตุบ้าโลเลยမတို့ပါဘူးတင်းသားရပြင်ပြန်သိမ့်ပါရတယ်ဒါငါပြောနေတာပြောสันนาลาเวไถ่ไถ่ยี้ติပြည်သူချစ်တဲ့ဘုရင်ဗျာကားဒီမရားနဲ့တော့လို့ပြောတာကားဒီပါဒီမလို့လူတွေပြောတော့လူရဘုရင်အစိမ့်ကောင်လို့ကြောက်နေတာဟဲ့ဟဲ့ဒီဘက်တတ်တော်တူမကြီးတတ်ဟုတ်ကဲ့တတ်တော်တို့ဒီခုံလမ်းမှာထိုင်တဲ့ဟိုကပုဂ္ဂိုလ်တတ်တော်တိုးနေတာကြက်တီမင်္ဂလာရှိတာရှောက်တင်ပြလိုက်စမ်းပါနေဒီခုံမှာထိုင်တဲ့ဟိုကကြက်တီမရှိတော့တာကြက်တီမင်္ဂလာရှိတာလေးရှောက်ဘယ်သူကကြက်တီရှိတာရှောက်မှာခုပေးလိုက်ကြော်ကြပြန်တောင်းလိုက်နေကယူမြယူနေလားမသိဘူးကြက်ပေါ်ပြေးလားမှားလားပါဗျာစင်ဒီလို့ရပခင်ဟုတ်တယ်ပါတပါကြီးလို့တိုင်းပြည်မှာစင်ဒီလို့ပေါ်တယ်ဟမ်နင်းနဲ့ကြံအောင်ပြောလိဟုတ်လားကိုင်းနဲ့ကြံအောင်ပြောဘာနေချင်းမစင်ပြူပေါ်မှာလေနေမပြောနဲ့နေခိုးလက်ထက်ကလေဟိုက်တိုင်းပြီးမှစင်ပြူတော့ပေါ်တယ်ဆိုပြီးခယူသေးဆွဲတဲ့စင်ကြီးကိုစင်ပြူပါဆိုပြည်သူတွေကိုဂျင်းတယ်တဲ့ကိစ္စပြောနေတာဟောဒါလည်းတည်ပါလားစင်ပြူလို့ရဲ့အရှင်လက်နဲ့ဆက်ချောင်းဆက်ချောင်းဝရဲမင်းတို့လက်နဲ့တွေပေါ်လို့ဟုတ်ပါဘူးပြည်သူကိုခင်းဆက်ဆက်ကြလက်နဲ့နဲ့အုပ်ချုပ်ခဲ့လို့လက်နဲ့ဆက်ချောင်းလက်နဲ့ဆက်ချောင်းဖုံးတပါဖြစ်ဟုတ်ကြံရေရှုပ်ဘုံတူကိုကြီးတဲ့ဘယင်ဆိုတော့ရေရှုံးမိုးပြဒါတင်စားတာဟုတ်ပါဘူးဟုတ်ပါဘူးနင်မဟုတ်တာရေလောက်ခဲ့လို့ပြည်သူကပိုးလှည့်ရောက်ပြီးဆိုလိုက်ရှာတော့အခုဘယ်ပြတ်လို့ပြောင်းမှမသိဘူးရေရှုံးတလုံးလုံးမိုးပြန်လို့လို့တဲ့ဘယ်ရှာလို့ရှာမှမသိဘူးဒီကိစ္စပြောလိမ့်မယ်ရှိပါတယ်တွေ့ချင်းလိုက်ပြပါမိုးပြန်ရေရှုံးဘုံတူကိုဖြစ်ဒီပါမြေတွင်နေဆယ်စင်းလားငါသိတာဦးကြီးပြည်သူတွေကနေဆယ်စင်းလို့ထိုးလေးတောက်ပါကြက်ကြီးရှိတယ်ဟုတ်လေနေဆယ်စင်းမကပူလားဒါကိုပြောချင်တာအော်ဒီပါမြေတွင်နေဆယ်စင်းလားမသွေအထူးပိုင်တဲ့အရှင်ဖြစ်ပြရည်နေထူးနိုင်ပြီမောင်ခရတောဘမျိုးကောချစ်တဲ့နေထူးနိုင်မင်းသားနဲ့တင်စားတာဟုတ်ဘူးတီဗီထဲမှာကအစွမ်းနေရှိပြီအပြင်မှာဘာမှအသုံးမကျတဲ့ဗလင်းလို့ဒီလိုပြောချင်တာဗလင်းလေးတစ်ခါပြရတာမင်းတို့ကလည်းငါဝိုင်းနိုင်လိုက်တော်ပြီကမင်းတို့လည်းမနေဘူးလူနဲ့တော့တတလုံးနိုင်မြူတဲ့လူတွေနဲ့နေဘူးတတလုံးနိုင်မြူတဲ့လူစားဘယ်လိုလဲမြန်မာဘော်လုံးတင်းတယ်မှန်ပါဗျာကျက်တေမင်္ဂလာရှိတာလေးတွေရှောက်တင်ရအောင်ပဲเนาะမှန်ပါမှန်ပါဟာကမဲတော်ဘုရားနဲ့မဲတော်ဘုရားနဲ့ရောအဆန်ကံတော်ကုန်လို့ခရစ်တော်မှာအိပ်ပျော်သွားတဲ့နေ့ရက်စတယ်ဩတေကြီးတို့နဲ့တင်းတေးဘလို့တေးပြီးတေးဖို့ရည်ကြီးတယ်ဘလို့ကလည်းတိုက်တိုက်မရှိဖို့ရည်ကြီးတာဘာရှင်ဘင်းထီပြူဖွဲ့ထီမဲကလားဆိုင်ပုတ်ဖန်တဲ့ဒီပါပြင်ဦးမယ်အေးကွာအောက်ချေသေးရကုန်တိဟားပဲမှန်ပါမှန်ပါทีมอยู่ห้วยลงอุ้มฉุบลาล่ะส่วนพี่งาไต้ตู่ปี่ดาหลูอะเหมียเน่ใส่มะช้าตายะใส่ซีเย่ขึ้นนี่เลยซอฉินทีพยาไอ้พ้องกันเนาะโกสอกไม่ไต้เลยอ๋อโกโกเราไม่ดีล่ะไม่ดีท่านน่ะเหมียนี่สอกอย่าไม่ไต้เลยแน่ๆนี่ส่งมาเนาะมาโอเคเฮ้ตนายาก็อาธรรมไม่ရှိแต่บะเย็นโอ้แห่มามาเนาะตนายาก็อาธรรมไม่ရှိแต่บะเย็นสรุปบะยาตองนั้นซะ5000นองนั้นซะ1000ตาตะมี้อ่ะ4เด้งเย็นนี่ก็8ตันငါတီလို့အမွေဖွဲ့သူတို့အများဆုံးကတယောက်နဲ့ချက်ပေါ့အကျဉ်းဒီမယားကြီးကိုလည်းများတော့ပြည်သူတွေကဆူတောင်းပေးနေတာခင်ဗျာဘာတွေဆူတောင်းပေးနေလို့လဲဘယင်မဟာသရောဆိုရင်ဖာကျိုးစီပါစီတယ်ခင်ဗျာအဲ့ဒါမျိုးတော့တည်နေပါစီနဲနဲလေးကပုံလားနဲနဲလေးကျိုးလားတိုင်းပြည်မှာအချိန်နဲ့တပြင်းကြီးအလုံးလုံးကြရလားဟာအချိန်နဲ့တပြင်းကြီးကိုအလုံးလုံးနေတာပါခင်ဗျာဟဲ့ဘယ်ဘယ်ဌာနတွေဘယ်ဝန်ကြီးဌာနတွေလုံးလုံး MPD ပေါ့ခင်ဗျာဟဲ့ MPD ကအချိန်နဲ့တပြင်းကြီးဘာတွေလုံးလုံးတော့ဟိုးဖုန်းထဲမှာနားထောင်ရင်မဲမသိဖတ်ချင်မဲမသိလာလိုက်တဲ့မတ်စိဆိုတာဟောညစီရှောင်းအောင်လာနေကြောက်ပါခင်ဗျာသူအချိန်နဲ့တပြင်းကြီးအချိန်နဲ့တပြင်းကြီးကိုအလုံးလုံးနေတာခင်ဗျာဟုတ်လားဟုတ်ပါခင်ဗျာကျန်တဲ့ဌာနဆိုင်ရာတွေမဟုတ်ဘူးပေါ့ဟာမဟုတ်ပါဘူး MPD ပါခင်ဗျာဟောဟေးဟေးတိုင်းပြည်မှာလိုအပ်တာလည်းရှိဟဲ့ခုတော့တခိုးတွေရမ်းများတယ်မှန်ပါဗျာခလေးတခိုးတွေရမ်းများမှန်ပါဗျာခလေးတခိုးတွေကိုလူတွေလိုက်ဖမ်းတဲ့အခါမှာအ
อะไรเนี่ยอำนาจไม่บอกเปล่าพาพี่ลูกอำนาจไม่บอกโอ้ล่ะฮะล่ะฮะล่ะคันนี้ตะโคนี่โอ้ตะแกโคนี่ก็อยู่นี่ไม่ใช่หรอกเปล่าอ๋อตะแกโคนี่น่ะลูกจีตะโคนี่ป่ะเปล่าคันนี้ตะโคนไม่ด้วยไม่ใช่หรอกเปล่าลูกจีตะโคนไม่ด้วยเอ๊ะลูกจีตะโคนี่เอาไปล่ะไม่ด้วยป่ะด้วยป่ะเปล่าอำนาจด้วยตะมาลูกလူကြီးတစ်ခုကကတူးလိုက်ကြီးဖြစ်နေတော့ဟဲ့တိုင်းကြီးမှာဒီလိုအဂတိလိုက်ထားတာကြီးဘာဘယင်မင်းမြတ်လက်ထက်မှာတုတ်တင်ရှင်းလေးရမယ်များနေပါဗျာဟဲ့တိုင်းကြီးမှာအခြေခံဝန်တန်းတွေကိုအစဉ်ပြေကြရအောင်အလုံးအစဉ်ပြေနေကြောင်းပါဗျာဟဲ့ဝန်တန်းတွေတို့အထယ်ချုပ်ဆိုင်ရုံကဝန်တန်းတွေလာစားဘယ်လောက်ရအဲတလောက်ဟိုသူတို့လဲ2-3ကနှစ်သိန်းဝင်းကျင်ပါဗျာနေတော့နေတယ်မှန်ပါနော်စိုက်ကားစိုက်ကားနေနဲ့အနည်းရင်သမားတွေဟဲ့လားအော်တို့တက်စီဆွဲတဲ့လူတွေတနေ့ဝင်ဝင်နဲ့တလတ်တွေ့ရင်ဘယ်တော့ရှိမလဲသူတို့လည်းနေတိုင်းစုမယ်ဆိုတလတ်ကိုတသိန်းခွန်းနှစ်သိန်းဝင်ကျင်ပါဗျာနေတာပဲနော်ပျံတဲ့သမားတွေကြတော့အဲသူတို့လည်းတသိန်းနဲ့နှစ်သိန်းဝင်ကျင်ပါဗျာဝင်ကြီးနေတလတ်ဘယ်လောက်ရ15သိန်းပါဗျာညာလာညာဟောဒါတော့အရှင်ပြစဉ်းစားပါဗျာဒီလူနဲ့ဘယ်လိုဝင်ကြီးနေလဲကွာနေလဲအော်သူတို့ကနေပူထဲမှာဆက်ကနေရတာလေကိုရီးယားဟဲယာကုန်းငယ်နဲ့ထိုင်ရတာလေလေကကြက်ပြပူဖြတ်မှာယူရမှာပေါ့ဗျာအော်ဘာတောက်ယူလားဒီလိုလုပ်ပါလားအဲဆိုက်ကားသမားတို့တစီပေါင်းတဲ့လူတို့ပယံတို့လက်သမားတို့တွတ်တော်တဲ့ထဲ့ပြီးတော့မင်းတို့ကသွားနေကြည့်ပါလား။ဩဒါကြတော့လေတိုင်ပြည်နောင်ရေးစိတ်မရေးရကြောင်းပါခင်ဗျာ။စိတ်မရလို့ဗျာ။ဩဒါတော့ပြစ်မတင်ပါနဲ့ဗျာ။အဲ့လောက်ပါလို့ဗျာ။ကျွန်တော်မျိုးတို့ကလက်ရှိတောင်းအထမ်းဆောင်နေလို့15သိန်းဝင်ကြီးလာတာကြီးကမဆမ်းပါဘူးဗျာ။ရှင်ကြီးပြားကြီးအဖိုးကြတော့လူကြီးတော့ပေသလားမသိရှင်သလားမသိ။ပင်စင်ကတော့ထိတ်တရားဆိုတော့ပုံများလို့ပါနဲ့ဗျာ။ပုံများလို့ပါနဲ့ဗျာ။ညာကြီးများတာမဟုတ်ပါဘူး။နဲနဲ့လေးများနဲနဲ့တိချင်း။ရှင်မင်းကြီးเอ๊ะไอ้ดีပြောတယ်ဝကြီးပြောတယ်အရှင်မင်းကြီးရဲ့အဖိုးကပုံပြင်စင်ယူကားလာသူ့ကိုတိတ်တရားအောင်ပြရတော့အဲ့ဒီအရှင်မင်းကြီးရဲ့အဖိုးလည်းဘယ်လိုလဲမရဘူးအဲတူတူပါဘယ်လိုလဲမရဘူးတိတ်ပြီးကျင်တော့လေနားယူပါအနားယူပါတော့သိတယ်အဲ့နာမလေးသိကျင်ပါဗျာပြည်သူလည်းမေးတော့ဒီအဖိုးဖိုးအဖိုးတော့သိတယ်ဗျာသူ့နာမည်ပြောတော့ဗျာဖားရောက်ဗျာအဖားရောက်ကြလည်းသိတယ်ဗျာသူ့နာမည်သူ့နာမည်ဒါဖေးရဲ့ဖေးကွာဟိုရှင်မင်းကြီးရဲ့ဖေးရဲ့ဖေးလည်းသိတယ်သူ့နာမည်ပြောတော့မင်းတို့ပြန်မရင်းနှီးလို့နာမည်မမှတ်ထားပါဘူးခင်ဗျတို့တိုင်းပြည်မှာဟိုနေရာမှာလဲပညာနည်းဒီနေရာမှာလဲပညာနည်းလို့တော့မဖြစ်သေးဘူးခင်ဗျာတို့ဒီလွတ်တော်ထဲမှာကိုပညာနည်းတွေလို့မဖြစ်သေးဘူးနော်တို့ဒီဒီလာကန်နေငါဆုံးပြတ်မယ်ဘောင်မင်းတို့တိုင်းပြည်မှာပညာရှိရှာစမ်းဘယ်သွားရှာတိုင်းပြည်မှာအရှိနောက်တောင်ပြောက်ပြည်လေးပြည်ပြားလေးပြည်မြို့လေးမြို့လိုက်ရှာစေခဲ့မှန်ပါစီကံချက်ကပညာရှိမရှိကိုတခုတည်းဆုံးပြတ်ဘယ်လိုများလဲခင်ဗျာငါရှင်ပြင်းတတ်နဲ့တခုတစ်ခါမှမကြဘူးတဲ့စကားကိုပြောနိုင်တဲ့လူယောက်ျားလေးဖြစ်ပါကအိမ်ရှိရာလူပေး၍ဘာရဲ့တပီးတော်နဲ့ထိမ်းမြလက်ထပ်မင်္ဂလာစီကားတက်ရဲ့ဆိုချင်းပါဘူးမှန်ပါမင်္ဂလေးဖြစ်ပါကငါရှင်ပင်မင်းမြမိဖုရားအရာကတော်ကောက်တော်မူပဲမိဖုရားအဖြစ်တင်ပြတော်မူပဲမှန်ပါမှန်ပါငါကိုတော့မကြောက်ဘူးတဲ့စကားပြောနိုင်တဲ့လူတော့မှန်ပါအမျိုးသားဖြစ်ဖြစ်အမျိုးသမီးဖြစ်ဖြစ်မှန်ပါမှန်ပါအေးတကယ်လို့အဲ့ဒီအမျိုးသားအမျိုးသမီးကနန်းတော်ထိလာပြီးငါရှင်ပင်ရှေ့ရောက်မှာသူပြောတဲ့စကားငါရှင်ပင်ကြားမှုနေအမျိုးသားပဲဖြစ်ဖြစ်အမျိုးသမီးပဲဖြစ်ဖြစ်ရွှေ50မျိုး50တရတော့ဟဲ့ပြီးလောက်တိုက်သွင်းပြင်းပြညာကြောင့်ပါအဲ့တော့မောင်မင်းတို့အခုအချိန်ကစရွေတိုက်ပြီးအတွင်ပညာရှိရှာလေတခြားတော့အမိတ်တော်အမိတ်တော်မြတ်တိုင်းပါငါတက်ပြာအရှင်ခင်ဗျာဘုရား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 သွားပြာသွားပြာပြာပြာတော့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 သွားပြာသွားပြာရေဘာရောက်လဲဘာမှမရဘူးဩဘာမှမရဘူးဗျာမောင်ဝင်ကြီးလုပ်နေလေဩဒီမောင်ထားလာတော့လူကအောက်ဆိုင်ရှိမှာလေခွာအလီဟယ်လိုအမကလာပြီအလီတမ်းတာအလိုဟမ်ဘာလို့လဲရှောက်လာတာဒီနေရာဒီနေရာပဲနော်ခကြီးတော်တော်ပတ်ပါပေါ့ဟာခကြီးတော်တော်ပတ်ပေါ့ဘာလို့အရှင်ချင်းရကြီးလားပညာရှိသူ့ကမိန်ကရှာဖိုက်တယ်ဗျာဟုတ်သားဗျာဟုတ်သားဗျာဒီနေရာမှာလည်းပေါ်ရမှာဟုတ်တယ်မလားဟုတ်သားပါဗျာနော်ဘာပဲပြောအရှင်ချင်းရကြီးကဟဲ့တို့တို့ဝင်နေနေရနာခဲပါလေဗျာစေကလုံးပိုင်ရှင်ကိုတော်ပါတော့ဟုတ်ကဲ့ကဲကဲကဲတော်တော်တော်ရတယ်ကိုပေါ့ရှောက်အောင်ပါပေါ့အမုံလေးရောက်လာပြီခုပေါ်ရအောင်လို့ဟုတ်ကဲ့ဟောဗျာဟောဗျာဟောဗျာတိုင်းသူအော်ဗျာရေဟုတ်ကဲ့ဗျာဘာဖြစ်နေလဲဟုတ်ကဲ့ဘယ်တော့တက်ပြီအရှင်ခင်ဗျာဒီမိုက်တော်မူတဲ့တိုင်းခေါ်လာကြော်ညာမောင်းခေါ်တော်မှန်တာပေါ့ဗျာမှန်တာပေါ့တပည့်လေကားရ
်ဟောရှေ့ရသွားရင်လည်းနောက်ပါဖတ်မုံတန်းတန်းလိုက်ပြီကွာကလည်းလိုက်တိုက်နေတယ်လောက်ဆက်မယ်အဲ့တော့အစိမ့်နဲ့ဒီကတော့ဒီတက်တက်တဲ့ကောင်ကလမ်းမမြင်ပါဘူးကွာတက်လုံးတဲ့မှာပေါ့တက်တဲ့ခဏန်းသွားလိုက်သွားနေပြီစာအော်ကဲကဲအစိမ့်ကောင်ကြီးအရင်တော့ထွက်ခဲ့တဲ့ဒေါသလေးဒီမှာရှော့ထားလိုက်တော့နော်အခုအနီးကအရှိရောက်ပြီအနီးနောက်ကလည်းလမ်းရိုက်နေတယ်မဟုတ်ဘူးဒါပါအနီးနောက်ကလည်းအသားလေးအနီးနောက်ကလည်းအစိမ့်ကမင်းလိုက်မင်းလိုက်အော်ဝင်နေဒါကြောင့်လည်းတိုင်းကြီးမတူတတ်ဘူးတန်သူပြည်သားလူအများတော့ရေးအဲအစိမ့်ပြီးသွားပြီအရှင်ထိပြားကြီးအမိန်တော်ပါလိုက်ဒီမှာပညာရှိဒုက္ခမေအရှင်ထိပြားကြီးအလိုရှိတယ်အဲ့ဒါကြောင့်အရှင်ထိပြားကြီးကိုအရှင်ထိပြားကြီးကိုမကြောက်ဘူးတဲ့စကားပြောနိုင်တော်သူသည်အရှင်ထိပြားကြီးကအိမ်ရှိအရာပေးသနာမယ်ယောက်ျားလေးဖြစ်ပါကအိမ်ရှိအရာပေးသနာမယ်အမျိုးသမီးဖြစ်ပါကတော်ကောက်မယ်မိဖုရားဖြစ်တော်ကောက်မယ်အကယ်၍အရှင်ထိပြားကြီးအားလိန်ညာပြီးတော့ပြောပါကတင်ပြောတဲ့စကားသည်အရှင်ထိပြားကြီးကြားမှုပါကယောက်ျားလေးပဲဖြစ်ဖြစ်အမျိုးသမီးပဲဖြစ်ဖြစ်ဆွေခုနဆက်မျိုးခုနဆက်မိလောင်တိုက်သွေးမိတတ်စေအရှင်ထိပြားကြီးအမိုက်နော်နောက်သေးကလားခနာကိုကလားရင်ဘတ်သေးကလားတင်းကြက်ကြက်နေပါလူများသိအောင်ပြောရခက်တဲ့ဝေနာသေးလေးပါအချိန်ဟာလိုက်လို့ပြေးတာလားဟေးပြေးလို့လိုက်တာလားအချိန်ဟာလိုက်လို့ပြေးတာလားပြေးလို့လိုက်တာလားအချိန်ဟာလိုက်လို့ဟေးခေว่าไล่ลุเปียๆลุไล่กันมาไล่ไล่แบบไม่มีกูเลยเอ้มุไม่กูแหละอยู่ๆหลอมเลยอูงาเตียวเตียวถ้าปะยิงค้านโลลงเนี่ยอ่ะเฉราวกูง้างฉิเนี่ยมั้ยตีล่ะเนี่ยเปียงมั้ยปัญญาชื่อไม่ตุ่ยลุษิงโหลแล้วยาสนันตื่นมาบ้านไหนด่าพี่แล้วท้าซ้ํามาตุ่ท้าซ้ํามาดีอยู่ท้าซ้ํามาไล่ช่ามั้ยปัญญาชื่อตุ่ยบ้าเลยอืมโหเนี่ยอยู่เนี่ยปัญญาชื่อเนี่ยแหววมาบ่อยู่ดิอยู่ตกความดูตักกันมาดิโหตักกันมาสิมาดิกูเลยตักกันมาหมดล่ะบ่มาว่าให้กูเลยตักกันมาดิอะตกปัญญาชื่อกูอ๋อตกปัญญาชื่อตัวกูช่วยไล่เด้บ่ลงแต่กูล่ะตักกูยังไม่ชอบอ่ะตกตักแม่ก็โหมาดิเนี่ยดิโหดอ๋อหนอเลยกูว่าปัญญาชื่อไล่ชาเลยล่ะตัวอมัดดิอมัดดิอ๋ออมัดดิต้ายมีอุชุเนี่ยบญญ์อ่ะต้ายมีมาโหปัญญาชื่อนี่แน่แต่ตัวปัญญาชื่อไล่ชาใครนะตู่ไม่จ้าพูดแต่สภาเล็กๆคงบอกอยู่มั้ยไอ้จ้ะรู้ชื่อเองชื่ออุปราสายาเป็นชื่อสันหมดป่ะอ๋อไอ้เชี่ยอุปสตรีรัสเตอร์เฮ้ยโอ้ดกกว่าไม่รู้น่ะเหรอไอ้เชี่ยรัสเตอร์บลูสเตอร์ไอ้เชี่ยอุปราสากว่าไอ้เชี่ยซันไอ้เชี่ยซันเหรอเจ้าไอ้นาไว้ตัวลงไม่ได้ป่ะหรือไม่อ่ะเออบ่กว่าเดี๋ยวดูไอ้เชี่ยซันเหรอดิลูกอะคือแล้วสิเอาเท่าบะยิงเนาะอะนี่บะยิงอ่ะตื่นตัวเองไม่บะยิงขึ้นมั้ยตบป่ะล่ะအဲ့တော့ကနားလဲရှင်းဆန်ရာအဲ तू မကြောက်တဲ့စကားလေးပြောလိုက်အင်းရှင်းဆန်တော့တော့တိုင်းလို့ရင်တော့သူ့ဖေမင်းအုပ်ဆုံးတယ်သူ့ဘိုးမင်းအုပ်ဆုံးတယ်အခုသူ့မင်းပြောလို့တို့တိုင်းကအုပ်ထုတ်ခဲ့တာ तू အမျိုးလေးပဲသူ့ဆွေမျိုးလေးပဲဘာမလဲဘာမလဲအဲ့တော့မင်းကလိုလိုလိုမလုပ်နဲ့ဘာလို့ဘယင်းကြီးမကြောက်တဲ့စကားလေးတစ်ခုပြောနိုင်ရင်လည်းလုံးဝဘယင်းဖြစ်ပြီးတော့တိုက်ပါမိုက်တာဟောတာမိုက်တယ်တိုက်ပါလားသူ့သမီးနဲ့လည်းရပါလားအာတကယ်လည်းတော့တိုက်မယ်တိုက်ပါလားတိုက်တော့တောင်းတာမိုက်တာဟောဘယ်ရင်ချင်းမှာခါစားမယ်ဝင်ကြီးတွေမဟုတ်ဘူး။အေးဘာကြီးဘာကြီး။ဒါကြောင့်စေတလုံးပခုံးထံမင်းလန်တစ်ခါချက်မှာမဟုတ်။စေတလုံးပခုံးထံမင်းလန်တစ်ခါချက်မှာမဟုတ်။ကန့်ရောက်စေ။တယ်ရောက်ပြီ။တိုင်။ဘုလေးကျုပ်ဘယ်မှာမသွားလို့ခြေတော့မချရဘူး။မင်းမမင်းခြေတော့ချတယ်။ဘယ်ရင်ချက်ရောက်ပြီ။ဟိုင်း။ဘယ်တော့တောင်းရချတာ။ရောက်ကောင်းမုန်းရောဘောဘူးကဘောဘူးရတာ။တော့သာနားမယ်။ဒီကသွားလာကြာတော့အလုတ်တော့မလုပ်ရသေးဘူးအေးဖို့ကြမ်းနေတာငါဒဲရတော့ဒီလိုဖြစ်တော့မှာဟဲ့ဖေကပညာရှိဒုက္ခမိတ်လူလေးမှာပါလားပါတော့ဗျာအမျိုးသားလားအမျိုးသမီးလားအမျိုးသားပါဗျာဟဲ့ဗရာယခါသားဝဲဗရာယခါသားတော့မှာငါမြင်နေရှာမရှိနဲ့ဟုတ်ပင်ဆိုင်နေနေဟာအေးချေမော့ဖူးစေလို့မော့တော့ဖူးလို့မရမော့ရှင်းတော့ကိုချဲလို့လုပ်လိုက်ပါဦးမန်ဝင်းရောကိုချဲတက်ရှိပါတယ်ဗျာအော်ဘယ်ရောမော့ဖူးစေတော့ဖူးစေဟဲ့ကျင်းတော့ရိုင်းဆိုင်အရှင်မင်းတရားကြီးဘိတ်တော်မှတ်နေတယ်မော်ဘူးတယ်ဟဲ့ဟာအဲ့တော့တိုင်းကဆောင်းတော့ကောင်းလာကြဘာမိကောင်းသားနေလားဒီကောင်နမေဒီကောင်ကြောင်းမောဆိုင်ကားနေတယ်မောဟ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 ုတ်လားလာပေါ့ဟာရမင်းအားရမရတယ်ဘွားရငါတော့မင်းပြောဟာကောင်းတယ်အော်ဘယ်ရောက်မနိုင်တာဝင်းကြီးကဘယ်လိုပြောရမလဲခဏခဏမိုက်ပြောပါမင်းအော်မပြီးပေါ်
တဲ့ကျောင်းသားတွေပါနေကွာဟုတ်နေတာတော်ပေါင်းလာနေတာတော့ဟာဟာတော့ကြားဆုံးနေကွာတော်တော်လေးကမင်းကကျောင်းမလေးရောမသိဘူးပေါ့လို့ဆိုပြီးတော့လေးရောတော့ပြတ်ပြတ်ပြန်မှန်းအန်းလာလေတော့အားနေပြန်နေပြန်တော့ပြန်ဆိုင်လာနေလို့ဘာပင်ကြီးလဲမင်းနေနေအောင်ပြောင်းလာပင်ကြီးနဲ့လောက်လိုက်မတိုင်းကျော်ပြီးချောင်းမြုံးသိတော့ဆိုင်လာနေလားဟာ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 ဘယ်နဲ့တစားပေါ့နားလေပေါ့ဘာအောင်လဲမသိတာဘီနီယတစားခေါင်းမပေါ့ထောင်းတယ်ပြေစားဘယ်နဲ့လေဘယ်နဲ့လေဟောလာပါချီပါနဲ့သူကဒီလိုဒီလိုသွားဟုတ်ဟုတ်ဟုတ်ညင်ညင်ကြီးဂျမီးဘယ်နဲ့ပြန်တာရှိသူတို့ပြောတာပဲမှန်ပါဘာမကြောက်ဘူးလဲသလားပြောမယ်နော်မှန်ပါစီကန်းလေပြည့်တယ်နော်မမတကယ်တော့အဖေရဲ့ညနေငယ်နဲ့ညက်ပေါ်ငယ်ပေါင်းလားဘယ်ရင်ရက်ဆက်တယ်အားလုံးတီးပြီးသားပါခင်ဗျာရုံလုံးပေါ်လာရုံလုံးပေါ်လာအဲ့ဒီရုံကြောက်ဘာမကြောက်ဘူးလဲစကားပြောမမအရှင်မင်းတရားရဲ့မေရရှောက်တင်ရမည်ဆိုပါလေဟောနာနဲ့ပုံးနဲ့ပြီးဆုံးနဲ့မပြောနဲ့အေးမင်းကြောက်ငါပြောရရအေးပြီးရောမရှိနဲ့အခုလေဘလို့လေးဖြစ်နေလဲနော်ဟာဘယ်ရင်ဆက်ကဆက်ပိတ်သားဘယ်ရင်မမတိကြောကြောနာနာမမတိပါခင်ဗျာလုံးလိုက်လို့တောင်းချက်ကိုသွားမယ်ခင်ဗျာလုံးချင်းတိုင်းလုံးလိုက်ပါခင်ဗျာဒါကိုကမဟုတ်ပါဘူးကြောက်ရှင်မင်းကြီးရဲ့ဖခင်မဲတော်နဲ့ကျွန်တော်ရဖေရတကယ်ကြီးအရင်ချာများဖြစ်ကြပါတယ်ခင်ဗျာဩငါဖခင်မဲတော်နဲ့မင်းအဖေနဲ့တကယ်ကြီးအရင်ချာတယ်ပါခင်ဗျာချင်းတော်သားနဲ့ဘီရင်နဲ့ဟုတ်ပါဟုတ်တယ် friend တို့များမလားဒီကျွန်တော်ရဖေရလည်းသူ့အချိန်ကကကြည်ကြည်တဲ့ချမ်းသာတဲ့တထေးတကြွယ်တူပါခင်ဗျာဓာတ်စီဝယ်လာလိုက်မင်္ဂလာကဲဆဲကလည်းဆဲကလည်းပြောရှင်မင်းဒီယာကြီးရဲ့ဖခင်မဲတော်တိုင်းပြည်ရုပ်ချုပ်နေကြမှာပဲတိုင်းပြည်ကိုဂျွန်းတပုံများထကြွတောင်းညံ့နေတဲ့အချိန်တွေဖြစ်ပါလေခင်ဗျာတို့အမျိုးတွေသွားစုထားတယ်ဆက်ကလည်းဂျွန်းလို့တို့ဂျွန်းတပုံများကိုနှိမ့်နှင်းရန်အတွက်စစ်အထောက်အပံ့လက်နက်ပစ္စည်းများလိုအပ်နေပါတယ်ဖြစ်စစ်အသုံးစိတ်လိုလို့ကျွန်ုပ်ရဲ့ဖခင်ရှင်မှာကျွေးငွေချင်းများကိုလာရောက်ချီးထားပါတယ်ခင်ဗျာရေတနာကြောက်တံပရမများရွှေငွေမမဗျာချီးထားတယ်ချီးငါထားပါတယ်ဗျာအဖေမရင်ကမမဗျာမေအဖေစီပါတထဲစီပါတထဲစီပါသူတို့အမျိုးတွေလူစုံတက်ဆုံစုတာကနားတော့ရှိပါကိုမေမွေလာလိုက်မမဗျာအကုန်လုံးပြီးသားပါသူတို့ချီးငါထားတယ်မှာလဲနှစ်ဦးသားဂရိစကားလဲရှိပါတယ်ဗျာပါရှိအရှင်မင်းတရားဖခင်မဲတော့လက်ထက်မှာအကျွေးများကိုပြန်ဆက်နိုင်ရင်ဆက်နိုင်မဆက်နိုင်လို့ရှိရင်သားစဉ်မြေးဆက်လက်ထက်မှာပြန်လဲဆက်တာပါမယ်ဆိုတဲ့ဂရိစကားရှိပါတယ်ဗျာဩသူဂရိစကားကိုအရှင်မင်းတရားကြီးတက်တက်များမကြားဘူးလားဗျာဩမကြားဘူးပါဘူးမကြားဘူးလို့ရှိရင်တမိတိလာတာကြားမှုလေကြားမှုရင်ကျွေးဆက်ဟုတ်မကြားမှုသမီးပဲကြားမှုလေကောင်းနေတယ်တို့ဟာဒီတော့သားကိုဘယ်လိုဘယ်ရရှာလာကြဒီကောင်းကောင်းဒီကောင်းကောင်းပါဟာဒီကောင်းကောင်းလေမင်းနဲ့မ်းချောက်ကဒီကောင်းခေါ်သွားမှာဆိုပြီးတော့ကြားမှုကမကြားမှုသမီးပြေးပါဗျာမင်းကြားလာတာဘာလားမဟုတ်ပါဘူးဗျာဆက်လိုက်ရတာပါဗျာကြားမှုလေကြားမှုရင်ကျွေးဆက်ပါဗျာဟာဒုက္ခပါခင်ဗျာတော့ဒုက္ခเนี่ยจะทุ่มหมดพี่มันเอาเลยเอางาเยอะนะเสร็จต้องเสร็จอยู่แล้วเมเฟเซียเจษฎาฤอชวินเจษฎาปิสิญญาแล้วชิงงาทําไปเลยบะเย็นกว่าบะเย็นตะบี้ดอนเนี่ยดีโจเจ้ดอดะย้ายแท้เนี่ยไม่ได้เลยเมี้ยอ่ะมวยเนี่ยตะบี้เมี้ยตวยเมี้ยตวยสรณีตุ้งนี่เอาเน่เอาไทยมาพี่อ่ะบ่แกยยีตองยีตีตั๋วดาบาพี่อ่ะเอ๊ะนี่ล่ะเนาะดูอ่ะอภีดาวจ้วยสั่นวะจ้วยสั่นเลยจ้วยสั่นเลยล่ะခန္ဓာတိုင်းထဲမှာရှိတဲ့ရေသနာတွေတော့ခဏခဏကမေးတာအကျွေးရဘလို့များလဲမှန်ပါအရှင်မင်းတရားကြီးဖခင်မဲတို့ယူထားတဲ့အကျွေးများအေးဟောဒီတောင်းနဲ့အပြည့်အင်းအပေါ်ကိုဒဏ္ဍာတာတော့မောင်းနေပါတယ်ဗျာရေသနာပစ္စည်းတွေရေသနာပစ္စည်းတွေကဒီတောင်းအပြည့်ကိုအပေါ်ဒဏ္ဍာတာတော့မောင်းနေပါတယ်ဟာမင်းဆောင်မျိုးတွေအဲ့တော့ချမ်းသာလားကွာကြည့်ကြည့်ပါဘယ်ရင်တော့အာတို့ဆက်ဘယ်ရင်ကွာတဲ့မင်းပြောတဲ့ဒီတောင်းရဲ့ခေါက်ပြည့်တယ်ဆိုခိုင်းရဒီတော့ယူလာဟုတ်လေဩဩမင်းခုကမင်းခုကသိလေသူဘုတ်တဲမလို့ယူလာတယ်။အော်ပညာရှိဘေးခုမတည်ဟဲ့လား။မောင်းနေတော့ဒီတောင်းအပြည့်ကိုအပေါ်တရောင်းတသားလောက်မောင်းနေပါလေခင်ဗျာ။ဂျေနနာကြောက်တာပြန်များလေရ။မှန်ပါ။အေးမှန်ပါဗျာ။တိုင်းပြည်ဟောအုပ်ချုပ်နေတဲ့ပြည်ကိုမှန်ပါမှန်ပါ။ဆက်မယ်။ဘန္တာတိုင်းမှာရှိတဲ့ဇေနာကိုခုံသွားသွား။မှန်ပါဗျာ။ဘေးရောဆက်မယ်။အကျိုးဆက်မယ်။
ဒီခွက်လေးနဲ့ဒီခွက်တော့ပြရပြန်အော်ဒီခွက်နဲ့တော့ဒီခွက်ကလက်သုံးလုံးလက်သုံးလုံးလောက်ရှိတာကိုတိုင်တဲ့ဗလာများတွေကြောက်တာဗလာများတွေရောအော်သူပဲခိုးပြီးတော့အခုမှမသိကြအောင်ဆောင်းတယ်အော်ဒါဆိုမရှိတော့မရှိတော့လေဘာရှိလဲဒါမရှိတော့အခုမှရှိတော့တန်းကြီးရရနေချင်လာသွေးနေဒီလိုပညာရှိမျိုးတိုင်းပြည်မှာလိုအပ်တယ်ပညာရှိတော့ဒီလိုကမလို့ပြရတာမဟုတ်တာလေကွာဘာလို့ဘာလို့ရှိသေးတာလဲကမိပြရတော့မလို့ပြောနေတာပေါ့ခင်ဗျာကြည့်ပါလေမကောင်းတဲ့ဖာမျိုးတွေကူကြီးလားသူကမိုးမိုးကြီးမျက်လုံးရှိကူချောင်းကြီးလည်းကတော့မျိုးကမိုးလဲလာကြီးလဲလာငါလည်းမျိုးပေါ့ငါငွေလည်းမပြောပါဘူးတီတောင်းအပြည့်ကိုအပေါ်တောင်းတော့မဆက်နိုင်တော့ဘယင်စင်းရဲ့ဒီနော်အဲ့တော့တမီးပေးမယ်ဟွာအဲ့ရှင်ဟာတမီးတော့မမြင်ရသေးဘူးအဲ့ချင်နေပြလားမြင်အောင်မြင်မှုသေးအဲ့ချင်နေဆိုတာဒီလိုဘယင်ဒီလိုဝေမေးဒီလိုပညာရှိ movement တွေကိုနန်းတွင်းထိလာပြီးလက်တလုံးကြားလုပ်တဲ့တငယ်ဒီတငယ်ကတကယ်ပညာရှိရှင်ဘယင်နဲ့ပညာရှိ movement တွေကလည်းပညာရှိအောင်ကြိုးစားမယ်မှန်ပါတိုက်ကြည့်တိုးတက်အောင်ဖွင့်ပြအောင်လုပ်ရမှန်ပါအဲ့တော့တို့နောက်ဒါပဲအစိုးရတို့မျော်လင့်တဲ့အစိုးရလေပညာတတ်တဲ့အစိုးရပညာရှိတဲ့အစိုးရဖြစ်ရမယ်မှန်ပါပါဗျာဟောတို့အခုလိုပညာမတတ်တော့ပညာမဲ့တော့နန်းတွင်းထိလာပြီးလက်တလုံးကြားလုပ်သွားတယ်မှန်ပါပါအဲ့တော့ဒီလိုလုပ်တို့တပင်းတဲ့စကားခလေးစကားသူစကားဘူးခတ်တိုက်ပါဝင်ဖြစ်တဲ့အတွက်သုံးဖို့ပြောရင်တခုံးမှန်မှန်ပါပါတပင်းတဲ့ရောတိုက်ပြီးမှအလုပ်ဖြစ်ကြရင်မဖြစ်ပါဘူးဗျာဘာပြုတ်ပြီးလုံအပ်နေလဲဆိုတာဒီတပင်းတဲ့ပြောမှပြောတော့ဂျိုနီပြောမှတို့သိပါရဲ့မှန်ပါဘူးအဲ့တော့ဘောင်မင်းတို့စုံစမ်းစမ်းတို့တိုင်းပြည်မှာပွဲလမ်းတွေဘာမှရှိဘူးပွဲလမ်းတွေကတော့အခုချိန်ပါအောင်နိုင်ရဲ့အငိတ်လူရှင်တို့ရိုက်နေကြတယ်ဗျာအော်ဟုတ်လားကိုတော်ကြီးတို့အန်အန်ဒီအောင်နိုင်ရဲ့အငိတ်ရိုက်နေကြတယ်ဗျာတို့ထက်တာမဲ့တို့ထက်ကောင်းမဲ့ဖွဲ့စည်းဘသူပဲအုတ်ချုပ်အုတ်ချုပ်မှန်ပါတို့ထက်တော်ရင်တို့ကမင်းတို့ငါတို့ကနန်းတွင်းရနေဆင်းပြရဖက်ပြရမှာဗျာမျိုးရိုးတွေအစင်လာတွေလာမပြောနဲ့မှန်ပါတိုင်းပြည်ကောင်းအောင်လုပ်ဖို့ပဲလုပ်ရတော့မှန်ပါဗျာမှန်ပါဗျာဒီအဲ့အမှုပညာသမားတွေကိုဘောင်မင်းတို့ဘာလို့ခုသွားလို့ချင်းတခုတော့ပါပဲနှွေးထွေးဖို့လိုတယ်ရင်းနှီးဖို့လိုတယ်စီးရုံးဖို့လိုတဲ့အချိန်မှန်ပါပါတိုင်းပြည်ရင်ကြားစီပြီးကောင်းအောင်လုပ်ကြမယ်မှန်ပါပါအဲ့တော့ဘမေးပြောတာနိုင်ငံကျော်လူရှင်တော်တွေကိုညှိရိုက်နေတယ်နိုင်ငံကျော်လူရှင်တော်အများကြီးပါဗျာအညိတ်ပွဲတယ်ဗျာခွတ်တောင်းကျယ်ပြီးညှိပါဗျာခွတ်တောင်းကျယ်ပြီးမှန်ပါပါမှန်ပါဘာဘယင်းနဲ့မောင်မင်းတို့အားလုံးခွတ်တောင်းကျယ်ပြီးအညိတ်ကိုရှုစားတော့